အားလုံးပဲမင်္ဂလာပါ MZ မြန်မာမှာကြိုဆိုပါရစေကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့အလွယ်ကူဆုံးကိန်းလေးတွေကိုဆော့မယ်စိန်လေးတွေစုရင်းနဲ့တပတ်အတွင်းမိတ်ဆွေတို့အနည်းဆုံး$5ကနေ$25ထိရတဲ့ online ငွေရှာကိန်းအကြောင်းကျွန်တော်ဒီနေ့ဗီဒီယိုလေးမှာမိတ်ဆက်ပေးမှာဖြစ်ပါတယ်ဗျာရုံးစိုးမိတ်ဆွေတို့ Play Store ကနေပြီးတော့ Lucky 2040ဆိုပြီးတော့ရိုက်ရှာလိုက်ပါဂိမ်းထဲရောက်ပြီဆိုတော့လည်းသူကဒီလိုလေး sign in ဆိုပြီးပေါ်လာပါလိမ့်မယ်အဲ့တော့မိတ်ဆွေအောက်က collar လေးကိုနှိပ်ပေးလိုက်ပါသူကနော် day 1ဆိုရင်ဝင်ချင်းကိုသူကဒီမှာနော် diamond 50ရတယ်နော်မိတ်ဆွေတို့နှစ်ဆယူနေဆိုရင်လည်းအောက်ကဒီမှာနော် collar အမြောက်2ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ area စစ်ကြည့်ပြီးနှစ်ဆယူလို့ရတယ်နော်ပြီးတယ်နော်မိတ်ဆွေတို့ဒီမှာနော်သူမှ၄ခွက်ပြတာရနော်မိတ်ဆွေတို့ပထမဦးဆုံးမိတ်ဆွေတို့ပြချင်တာကတော့ဒီမှာနော်အပေါ်ဆုံးမှာမိတ်ဆွေတို့သူကဒီမှာနော်ကျွန်တော်ဝိုင်းပြတာရနော်ဝင်ချင်းမှာမိတ်ဆွေတို့ဒီကိန်းကို$0.007ရပါတယ်ဒါကတော့မိတ်ဆွေရဲ့ဆက်စောက်ဆုံးဝင်ချင်းဒိုင်းမို့ရဲ့အမောက်ပါမိတ်ဆွေတို့ဒီကိန်းလေးကဘယ်လိုဆိုရမလဲဆိုတော့ဒီမှာနော်ကျွန်တော်မြားလေးထုတ်ပြထားတယ်အဲ့ဒါမိတ်ဆွေတို့နှိပ်လိုက်မယ်နှိပ်ပြရင်တော့ဒီမှာနော်ကနန်းလေးတွေပေါင်းပြီးဆောရတဲ့ကိန်းနော်မိတ်ဆွေတို့ဒီမှာနော်16ပေးထားတယ်သူကအဲ့မှာနော်16နှစ်ခုပေါင်းလိုက်မယ်32ပြပါပြီနော်မှာ4 16မှာ16ထပ်ပေါင်းမယ်34 32နော်မှာ8 16မနော်8ထက်ကြရတယ်မှာ2 4မှာ8ကနန်းလေးတွေပေါင်းပြီးဆောရတဲ့ကိန်းနော်မိတ်ဆွေဒီမှာကျွန်တော်မှာနော်16နှစ်ခုပေါင်းလိုက်တော့မှာ32ထပ်ပေါင်းပြီး64ဖြစ်ပါနော်ဒီမှာနော်မိတ်ဆွေတို့သတိထားမိလားမသိဘူးနော်ဒီမှာအပေါ်မှာမိတ်ဆွေတို့အခုလက်ရှိဆော့တာက212ဖြစ်သွားပြီနော်အမှတ်ကမနော်အောက်မှာသူကဒီမှာနော်ဘောလုံးလေးတွေပေးထားနော်ဘောလုံးလေးတွေပေးထားတယ်အဲ့တော့မိတ်ဆွေတို့အဲ့ဘောလုံးလေးကိုနှိပ်မယ်နှိပ်ပြတော့ဒီမှာနော်မိတ်ဆွေတို့ကြိုက်တဲ့ဟာကိုထောက်လိုက်နော်ထောက်လိုက်ရင်သူကဒီမှာနော်မိတ်ဆွေတို့အောက်ကဆော့ဆော့ကသူက64ကိုနှိပ်လိုက်တဲ့အတွက်ဒီမှာနော်64မှာတိုးပြီးတော့မိတ်ဆွေတို့ရဲ့အမှတ်က286ဖြစ်သွားပြီနော်သူကဒီဘောလုံးလေးကိုထက်လို့ခြင်းနဲ့ဆိုရင်လည်းမိတ်ဆွေတို့ဒီမှာနော်ကျွန်တော်ပြထားတဲ့အတိုင်းပဲအဲ့ဒါလေးကိုထောက်ပြီးရတယ်မိတ်ဆွေတို့ ADS တစ်ပုတ်ကိုပြီးအောင်ကြည့်ရတဲ့ဘောလုံးတစ်လုံးရမယ်နော်ဒီပြီးရကြတော့ဒီတန်လုံးလေးရကြတော့ဘာလေးလဲဆိုတော့မိတ်ဆွေနှိပ်လိုက်မယ်နှိပ်ပြီးရတော့ဒီမှာနော်ထောက်လိုက်ပြီဆိုတာလည်းမိတ်ဆွေတို့ကနော်မှုေပေးလိုက်တယ်နော်မှုလေးတဲ့တမောအဲ့ဆိုလို့မိတ်ဆွေတို့ဆော့ပါနော်သူကအမှန်များများရလေမိတ်ဆွေတို့ဒေါ်လာရနိုင်တဲ့ချမ်းပုံများနေမယ်နော်နော်မိတ်ဆွေတို့မနော်အမှတ်လေးတက်သွားပြီနော်ကျွန်တော်ဆော့တာ404မှရှိပါနော်ရှိပါပြီအဲ့တော့ကျွန်တော်ပြန်ထွက်ပြလိုက်မယ်နော်မိတ်ဆွေတို့ပြီးရတဲ့သူကဒီမှာနော်ဒီဟာလေးရကြတော့ lucky spin နော် lucky spin နေအဲ့တော့နှိပ်လိုက်မယ်နှိပ်ပြီးမရှိလို့ပထမဆုံးလှည့်ချင်ဆို9ခါရရနော်လှည့်လိုက်မယ်စိန်ကားလို့ရရနော်မရှိလို့ထုံးစံတိုင်းနှစ်ဆယူချင်လို့ရှိရင်အောက်ကကျွန်တော်ဝိုင်းပြတဲ့ဟာလေးကိုနှိပ် ADS လေးကိုပြီးအောင်ကြည့်ပြီးရတယ်10လုံးဖြစ်ပါမယ်နော်နှစ်ဆရပါမယ်နောက်တစ်ခါလှည့်ချင်လို့ရှိရင်လည်းမရှိလို့ဒီမှာနော်အောက်ကဝိုင်းပြတဲ့ဟာလေးကိုနှိပ်လိုက် ADS လေးတက်လိုက်ရင်ပြီးအောင်ကြည့်ပြီးတော့တစ်ခါလှည့်မယ်နှစ်ဆလိုချင်လို့ရှိရင်လည်းအောက်က ADS ဘက်ကိုထပ်ကြည့်ရတယ်မရှိလို့ပေါက်တဲ့ဒိုင်မိုနှစ်ဆရမယ်နော်နောက်ပြီးတော့မရှိလို့ဒီမှာနော်ကျွန်တော်ဝိုင်းပြလာတဲ့အမှန်ကြီးလေးဒီကောင်လေးကဘာလေးလဲဆိုတော့ကျွန်တော်ဆော့ဆော့ဝင်ဝင်လာတဲ့နေရာပြန်ရောက်သွားမယ်နော်ရောက်လို့ရှိရင်သူကဒီမှာနော်ကျွန်တော် day 1ကိုဆော့ဆော့50ရရနော် day 2ဆို200ရမယ် day 3ဆို250နော်ရက်30ပြည့်တယ်သူကဒိုင်မို1000ရမယ်နော်ဒါသမဒိုင်မို1000လောက်ရမှာနော်day 5 day 6 day 7သူကရှိရနော်သူက log in လေးဝင်ပြီးတော့တစ်လားပြည့်ရတယ်ဒိုင်မို1000ရမယ်နော်နောက်ပြီးတော့မိတ်ဆွေတို့ဒီမှာနော်ကျွန်တော်ဒီမှာဝိုင်းပြထားတယ်ဒီလူပုံလေးတွေကဘာလေးလဲဆိုတော့မိတ်ဆွေတို့နှိပ်လိုက်မယ်ဒီမှာနော်မိတ်ဆွေတို့မီဒီယာအတိုင်းပဲသူကဒီမှာဘာလေးလဲဆိုတော့ကျွန်တော်ဆော့ဆော့မိတ်ဆွေတို့ပမုံလို့ဆော့ပြတဲ့ကဏ္ဍလေးတွေပေါင်းတဲ့ခိမ်းမှာရတဲ့အမှတ်လေးတွေနော်ဒါလေးတွေကဒီမှာပမုံဆုံးလူကဒီမှာနော်ကျွန်တော်ဝိုင်းပြထားတယ်2,2444နော်အမှတ်ကကျွန်တော်ကတော့ဒီမှာဆော့ဆော့မိတ်ဆွေတို့ထွက်ပြလိုက်တဲ့အတွက်အမှနော်4သူက900ကျော်မှစပြရနော်ကျွန်တော်ဆော့ဆော့400ကျော်နဲ့ထွက်ပြလိုက်တဲ့အတွက်0ပဲပြတာရနော်မိတ်ဆွေတို့ဆော့ရင်ဆော့နေတယ်လို့သူကအမှတ်လေးတွေဒီမှာပေါင်းပြီးပါမယ်အမှတ်အများဆုံးလူကမိတ်ဆွေတို့ဒေါ်လာဖောက်ပေးမယ်ဂျန်လေးရမယ်နော်သူကနောက်ပြီးတော့မိတ်ဆွေတို့ဒီမှာနော်သူကတစ်ကနေပြီးတော့ဒီမှာနော်နံပါတ်1ကနေပြီးတော့သူကမိတ်ဆွေတို့နံပါတ်50ဒီနော်နံပါတ်50ဒီမှာနော်ဒီမှာနော်နံပါတ်50ဒီနော်သူကအမှတ်များဆုံးကိုအဲ့ဒါဝင်လို့ရှိရင်မိတ်ဆွေတို့ဒေါ်လာပေါက်မယ်စိန်လုံးလေးတွေရမယ်နော်မိတ်ဆွေတို့ဘာမှမခက်ပါဘူးအဲ့ဂိမ်းလေးကခဏန်းလေးပေါင်းပြီးဆော့ပါno limit ပါမိတ်ဆွေ
ကြိုက်လောက်ဆော့လို့ရတယ်ကြိုက်လောက်အမှတ်တွေမိတ်ဆွေယူလို့ရနော်သူကဒီမှာအောက်မှာအချိန်လေးပြထားရနော်ဒီမှာကျွန်တော်အခုချိန်ဝင်လာတော့23နာရီနဲ့52မိနစ်ပဲလို့နော်သူကမဲအဒီရဲ့တစ်ခါမဲဖောက်မဲ့အချိန်ကနော်သူကဒီမှာနော်23နာရီနဲ့52မိနစ်ပဲလို့ရတယ်ဒီမှာအမှတ်အများဆုံးရလို့သူကဒေါ်လာနဲ့စိန်နေနဲ့သူကပေးမှာနော်ဒီမှာနော်ကျွန်တော်စောစောကဝင်ပြခဲ့တယ်မှာနော်ဒီထဲမှာနော်မိတ်ဆွေတို့နှိမ့်လိုက်မယ်ဒီတိုင်းဒီမှာနော်ကျွန်တော်စောစောမှာနော်404မှတ်ပဲနော်သူကမိတ်ဆွေတို့ဒီဂိမ်းကိုစော့မယ်စော့လို့မိတ်ဆွေတို့ကြာရေးစော့မိတ်ဆွေတို့အမှတ်တွေအများကြီးရပါပြီနော်ရပြီးတော့မိတ်ဆွေတို့ပြင်းသွားရတယ်ပြန်ထွက်လိုက်ထွက်တာနဲ့သူကအမှတ်ကအစပြန်မဆောင်နော်ဒီတိုင်းပဲနော်ဒီတိုင်းပဲအဲ့တော့မိတ်ဆွေတို့အားနေမိတ်ဆွေတို့ပြင်းရင်မစော့တော့နဲ့မပြင်းမိတ်ဆွေတို့စိတ်ပင် level လုပ်ပြီးတော့တခုပြန်စော့မယ်ဆိုစော့ရတယ်သူအမှတ်ကဒီတိုင်းပဲမိတ်ဆွေတို့ရတဲ့အမှတ်တွေတော့ပေါင်းရမယ်စောစောပြခဲ့တဲ့အချိန်လေးတွေပြည့်ရတယ်သူကဒေါ်လာနဲ့စိန်နဲ့ဖောက်ပေးမှာနော်ဒါကတော့ကျွန်တော်စောစောမိတ်ဆွေတို့ပြခဲ့တဲ့ D1 2 2နော်ဒါကတော့ကျွန်တော်စောစောပြခဲ့တဲ့ lucky spin နော်ဒါကတော့စောစောကကဏ္ဍပေါင်းတဲ့ဂိမ်းနော်နောက်ပြီးတော့ဒီကောင်လေးပါနော်အဲ့ဒါကိုမိတ်ဆွေတို့ဝင်လိုက်မယ်ဝင်တဲ့သူကဒီမှာနော် login Facebook ဆိုပြီးတောင်းတယ်နော် Facebook နဲ့ချိန်ရင်အဲ့တော့မိတ်ဆွေတို့ Facebook နဲ့ချိန်ပေးလိုက်ပါချိန်ပြရတဲ့အတွက်ဒီမှာနော်မိတ်ဆွေတို့ဒါကတော့ invite friend ခေါ်တဲ့နေရာလေးပေါ့နော် invite friend ခေါ်တဲ့နေရာလေးဒီမှာနော်ဒါကတော့မိတ်ဆွေတို့ရဲ့ကုတ်နော်ဒါတော့ကျွန်တော်ရဲ့ကုတ်ပေါ့နော်ဒါကတော့မိတ်ဆွေတို့ရဲ့ download link နော် download link ဒီမှာနော်သူကမိတ်ဆွေတို့ invite friend ခေါ်လို့ရှိရင်မိတ်ဆွေတို့ပေါ့နော်မိတ်ဆွေတို့15ရာခိုင်နှုန်းနော်15ရာခိုင်နှုန်းမိတ်ဆွေတို့ invite friend ခေါ်ရင်မိတ်ဆွေတို့ဂျန်1000ရမယ်နော်တယောက်ခေါ်ရင်မိတ်ဆွေတို့ဒီမှာနော်ဂျန်200ရမယ်နော်ဒိုင်းမွန်200ရမယ်နော်မိတ်ဆွေတို့ဒိုင်းမွန်200ရမယ်မိတ်ဆွေတို့ဒါကတော့ကျွန်တော်ရဲ့ကုတ်နော်ကျွန်တော်ရဲ့ကုတ်ကိုရိုက်ထက်ဒီဖြစ်စေတခြားတယောက်ရဲ့မိတ်ဆွေတို့တန်ငယ်ကြီးတယောက်ရဲ့ကုတ်ကိုရိုက်ထက်ဒီဖြစ်စေနော်သူကအဲ့ဒီကုတ်တွေကိုကျွန်တော်ဝိုင်းပြတဲ့ကုတ်တွေကိုဒီနေရာလေးမှာနော်ဒီနေရာလေးမှာရိုက်ထက်ပြီး confine လေးနှိပ်လိုက်တာနဲ့မိတ်ဆွေတို့ခေါ်ခိုင်းသူကမိတ်ဆွေတို့ကုတ်ကိုရိုက်ထက်လိုက်လို့ရှိရင်မိတ်ဆွေကဒိုင်းမွန်200ရမယ်နော်သူကဒိုင်းမွန်200ရမယ်15ရာခိုင်နှုန်းပြည့်ရတယ်သူကအပေါ်မှာပြတဲ့အတိုင်းဒီမှာနော်ဒိုင်းမွန်1000ရမယ်နော်1000ရမယ်ဒါကတော့ invite friend ခေါ်တဲ့ကုတ်နော်ဒါကသူဂိမ်းရဲ့ download link ဒါကတော့မိတ်ဆွေတို့ invite friend ကုတ်ထည့်ရမယ့်နေရာနော်ဒါကတော့ဒီကောင်လေးရကြတော့ဘာလေးလဲဆိုတော့ဟောနော်တငယ်ကြီးခေါ်ထားတဲ့အရေးအတွက်နော်ဒါမှကျွန်တော်ကတယောက်ရှိပါပြီနော်တငယ်ကြီးခေါ်ထားတဲ့အရေးအတွက်နော်ဘာနော်ကျွန်တော်တယောက်ခေါ်ထားတဲ့အတွက်ဒိုင်းမွန်ကမနော်စောစောက400ကျော်နေပြီးတော့ကျွန်တော် Facebook account နဲ့ဒါမိတ်ဆွေတို့ကျွန်တော်အခုကအကောင့်အဟောင်းပြန်ဖွင့်ပြီးတော့ပြတာပေါ့နော်မိတ်ဆွေတို့ဒီ game နဲ့ဝင်ချင်းကိုဒိုင်းမွန်တွေဘယ်လောက်ရလဲဒေါ်လာဘယ်လောက်စရလဲဆိုပြရနော်ကျွန်တော် Facebook နဲ့အရင်တော့ဆော့ထားတဲ့ account တစ်ကောင်ရှိရနော်ဒါကျွန်တော်အခုအရင်တော့ဆော့နေတဲ့ account ကိုကျွန်တော်ပြန်ဝင်လာတယ်ကျွန်တော်မှာဒိုင်းမွန်6000ကျော်သွားပြီနော်ကျွန်တော်ကိုရိုက်တဲ့ friend ကဆိုတော့တယောက်ရှိရတဲ့အောက်ကဒေါ်လာမှာနော် 0.345 ဖြစ်သွားပြီနော်345ဖြစ်သွားပြီဒါကတော့ကျွန်တော်အဟောင်းကောင်နဲ့ပြန်ဝိုင်းနော် Facebook နဲ့ချိန်လိုက်တဲ့အတွက်မိတ်ဆွေတို့မရှင်းပါဆိုလို့ကျွန်တော်ကပြောပြတာနော်မိတ်ဆွေတို့ဒီကိန်းကဒါလေးနဲ့ပဲမပြီးအောင်နော်ဒီမှာနော်ကျွန်တော်ဝိုင်းပြထားတဲ့နေရာလေးမိတ်ဆွေတို့နှိပ်လိုက်မယ်နှိပ်တာနဲ့တော့အပေါ်ဆုံးမှာနော်ဂိမ်း3ဂိမ်းပေါ်လာပြီနော်တစ်ဂိမ်း2ဂိမ်း3ဂိမ်းပေါ်လာပြီနော်မိတ်ဆွေတို့အပေါ်ဆုံးကဂိမ်းကိုနှိပ်လိုက်မယ်နှိပ်တာနဲ့တော့ဒီမှာနော်ခဲချစ်ကတာနော်မိတ်ဆွေတို့ခဲချစ်ကတာဒီမှာသူပြထားတဲ့စက်ကြလေးစက်ကြလေးကိုမိတ်ဆွေခဲချစ်လို့3ခုပါတာနဲ့ဒီမှာနော်ဒိုင်းမွန်2000ရမယ်နော်အဲ့တော့မိတ်ဆွေတို့ချစ်ကြည့်လိုက်မယ်မပါဘူးနော်မပါပေမဲ့မိတ်ဆွေတို့ဒိုင်းမွန်40လေးလုံးရရနော်မိတ်ဆွေတို့ထုံးစံတိုင်း2ဆိုင်ယူလို့ရှိရင်အောက်က AS လေးကိုပြီးအောင်ကြည့်ရနေမိတ်ဆွေတို့88လုံးရမယ်နော်ပြထွက်လိုက်မယ်AS ပြီးအောင်ကြည့်ရနေသူကနောက်တစ်ခုထပ်လာရနော်နောက်တစ်ခုထပ်လာတယ်မိတ်ဆွေတို့အဲ့လိုပဲချစ်သူကဒီမှာကျတော့အမောက်က2ဝိုင်းနော်ဒီပန်းမွေလေး3ခုရတာနဲ့မိတ်ဆွေတို့3000ဖြစ်သွားပြီနော်1000တိုးသွားပြီနော်အဲ့လိုနဲ့သူကမြန်တိုးသွားမှာကျွန်တော်ဆိုတစ်ခါပေါက်ဘူးရနော်ကျွန်တော်ဆိုကားလေးလားမသိဘူး3ခုပါတာကျွန်တော်ဆိုအဲ့တော့ဘယ်လောက်ရ2000လုံးရရနော်ကျွန်တော်ဆိုမိတ်ဆွေတို့ကန်ကောင်းကြီးပေါက်တယ်ကန်မကောင်းတော့မိတ်ဆွေတို့ဂျန်နီရတယ်အနည်းဆုံးသူက10ကျော်လောက်ရရနော်ရလို့ရှိရင်မိတ်ဆွေတို့အောက်ကကျွန်တော်စောစောပြခဲ့တဲ့ agency လေးကိုပြီးအောင်ကြည့်နှစ်ဆိုင်ယူလို့ရရနော်ဒိုင်မွန်ရှာရတာဘာမှမခက်ဘူးနော်နောက်ပြီးတော့အောက်မှာဒီမှာနော်သူကစပင်လဲတဲ့ game တစ်ခုရှိသေးတယ်သူကအဲ့ဒါလေးကိုမိတ်ဆွေတို့နှိပ်လိုက်မယ်နှိပ်တာနဲ့သူအဲ့လိုမျိုးလဲလို့ရှိရင်ဒီမှာနော်သူပေါ်လာပြီ6အမှာနော်သူဒိုင်းမွန်ကသူ့ကိုပေးသွားနော်48လုံးနော်48လုံးတော့ရတယ်မိတ်ဆွေတို့နှစ်ဆယူခြင်းနေဒီမှာကျွန်တော်ဝိုင်းပြထားလို့ကြည့်နှစ်ဆယူလို့ရတယ်နော်
ပြည့်ရတော့ဒီမှာနော်3ကလှည့်လို့ရနော်3ကကုံသွားလို့ရှိရင်လည်းမိတ်ဆွေတို့ A ရက်ကြည့်ပြီးတော့ A ရက်တစ်ပုတ်ကိုတစ်ခါလှည့်လို့ရနော်ပြီးရင်အောက်ဆုံးကနောက်ဆုံးကြံခဲ့တဲ့ဂိမ်းလေးရတော့ဒီမှာနော် transfer hat ဆိုရနော် hand ဆိုတဲ့ဟာလေးအဲ့ဒါလေးမိတ်ဆွေနှိပ်လိုက်နှိပ်ပြီးရတယ်တော့ဒီမှာနော်ဂိမ်းလေးတွေပေါ်လာရနော်ဂိမ်းက2 4 5ဂိမ်းနော်ဒီဂိမ်းမှာမိတ်ဆွေတို့ VPN လုံးဝမခံပါနဲ့ VPN ခံလို့မရပါဘူး VPN ခံလို့ရှိရင်မိတ်ဆွေတို့ Facebook ပြဿနာတက်ပြီးတော့မိတ်ဆွေတို့အကောင့်ကပြတ်တတ်ပါရနော်ဒီဂိမ်းအကောင့်ပြတ်တတ်ပါရနော်မနော်သူပေးတာတဂိမ်း2ဂိမ်း3ဂိမ်း4ဂိမ်း5ဂိမ်း6ဂိမ်းပေးတာရနော်6ဂိမ်းပေးတာလည်းမိတ်ဆွေတို့ဒီမှာနော်ပေါ်ဆုံးကဂိမ်းတွေနော်ဒီဂိမ်းလေးမိတ်ဆွေတို့ထောက်ပြီးတော့ဒေါင်းမယ်ဒေါင်းလိုက်တာလည်း H ဂိမ်း level 26နော်မှာ26ရောက်တာနဲ့မိတ်ဆွေတို့ BR ဒိုင်းမွန်က9000ကျော်လောက်ရမှာနော်မနော်ကျွန်တော်ဝိုင်းပြတာတဲ့9000ကျော်လောက်ရမှာနော်မိတ်ဆွေတို့သူအောက်ကဂိမ်းလေးတွေအဲ့တိုင်းပဲနော်အဲ့ဂိမ်းလေးကိုထောက်ကြည့်လိုက်ရင်မနော်မိတ်ဆွေတို့စော့ရမယ့် mission လေးတွေမှာပါရနော်ဒီဂိမ်းကိုဒေါင်းမြန်နဲ့ level 26ရောက်အောင်စော့တာနဲ့မိတ်ဆွေတို့ဒိုင်းမွန်က9000ကျော်လောက်ရမှာနော်နင်းတော့ဒိုင်းမွန်မုံနော်မိတ်ဆွေတို့ရမှာအဲ့တော့မိတ်ဆွေတို့ဒီ6ဂိမ်းတွေက6ဂိမ်းနဲ့မိတ်ဆွေတို့အစင်မြင့်တဂိမ်းကိုဒေါင်းလို့ဆွဲပြီးတော့စော့ပေါ့နော်ဒါကတော့နောက်တနည်းဒိုင်းမွန်ရတဲ့ဒီနဲ့ပေါ့နော်ဒါကတော့ဒီကဘာနဲ့ထုတ်လို့ရဆိုတော့ကျွန်တော် paper နဲ့ထုတ်လို့ရတယ်နော် paper နဲ့ထုတ်လို့ရတယ်မိတ်ဆွေတို့ထုတ်မယ်ဆိုရင်သူကဒီမှာနော်အောက်ကကျွန်တော်ဝိုင်းပြတာဟာလို့မိတ်ဆွေတို့နှိပ်လိုက်နှိပ်တယ်တော့ဒီမှာပေါ်လာပြီနော်မိတ်ဆွေတို့$5ကိုသူကဂျန်တသိန်းနော်$5ဂျန်တသိန်းနော်$5ကိုသူကဂျန်တသိန်းတော့ရမှာနော်မိတ်ဆွေတို့$10ဆိုဂျန်2သိန်းနော်ဂျန်2သိန်း$25ဆိုဂျန်5သိန်းနော်50ဆိုရင်သူက10သိန်းဖြစ်သွားပြီနော်10သိန်းဖြစ်သွားပြီသိန်း20 100ဆိုရင်သိန်း40ဆိုမိတ်ဆွေတို့$200ရမှာနော်တပတ်တူမိတ်ဆွေတို့ဒီဂိမ်းလေးမှာမိတ်ဆွေတို့အားသာချက်ကသူ့ဂိမ်းဒီတဲ့ဂိမ်းလေးတွေကမိတ်ဆွေတို့အကန့်အသတ်မရှိဘူးသူကဂိမ်းလေးရဲ့ limit ပြည့်သွားနေ ADS ပုတ်ကြည့်လိုက်ကြည့်ရင်တော့နောက်ဆက်ဆော့လို့ရနော်အဲ့လိုမျိုးဂိမ်းလေးတွေပဲလွယ်လွယ်ကူကူနဲ့ဆော့လို့ရတဲ့ဂိမ်းလေးတွေပဲဒိုင်းမိုးရှာကလည်းလွယ်တယ်ဂိမ်းဆော့ရလေးလည်းလွယ်နော်မိတ်ဆွေတို့တကယ်ဒီဂိမ်းလေးကိုဆော့မယ်ဆိုလို့ရှိရင်မိတ်ဆွေတို့တပတ်တူအနည်းဆုံးမိတ်ဆွေတို့မရဘူးဆိုရင်$5နဲ့$25တော့မိတ်ဆွေတို့ရရနော်ကျွန်တော်ဒီမှာနော်ကျွန်တော်ဒါကျွန်တော်ရဲ့အဟောင်းကောင်နော်ဒါကျွန်တော်ရဲ့အရင်တော့စော့ထားတဲ့အဟောင်းကောင်နော်ကျွန်တော်ဒါမိတ်ဆွေတို့အစ်စ်ကနေပြန်ဝင်လို့ရှိရင်ဘေးဘယ်လိုရရဲဆိုတော့ပြန်ပြတာဒါကျွန်တော်အရင်တော့အဟောင်းကောင်နော်ကျွန်တော်ဒီဂိမ်းလေးကိုစော့ထားမှကျွန်တော်3ရက်ပဲရှိရင်နော်3ရက်ပဲရှိသေးတယ်3ရက်ပဲရှိသေးလို့မိတ်ဆွေတို့အခုကျွန်တော်ကအစ်စ်ကနေပြန်ပြီးတော့ပြပြီးတော့ Facebook နဲ့ချိန်ပြီးတော့ပြန်ပြရနော်ကျွန်တော်ဒီမှာနော်ဒိုင်းမူက9000ကျော်သွားပြီနော်အောက်ကဒေါ်လာ0.350ကျွန်တော်ရပါပြီနော်တပတ်တူမိတ်ဆွေတို့ဒီဂိမ်းလေးကိုတေချာဆော့မယ်ဆိုမိတ်ဆွေတို့အနည်းဆုံးမိတ်ဆွေတို့မရအောင်ဆိုနော်မိတ်ဆွေတို့အနည်းဆုံးမရအောင်ဆိုမိတ်ဆွေတို့$10တော့ရရနော်ဒါအနည်းဆုံးမိတ်ဆွေတို့ဒီကိန်းကိုတစ်နေ့ကိုအချိန်တစ်နာရီပဲပြီးမိတ်ဆွေတို့တစ်ဖက်ကိုအနည်းဆုံး$25ထုတ်လို့ရရနော်မိတ်ဆွေတို့မင်းကိုစမ်းစောက်ကြည့်နော်တကယ်အပြီးကောင်းတဲ့ဂိမ်းနေနော်သူကဒိုင်မွန်ရှာရတဲ့လွယ်လွယ်လေးဒိုင်မွန်ကိုသူကအေးရက်ကြည့်ပြီးနှစ်ဆလဲပွားလို့ရတဲ့အတွက်အလျံကိုအဆင်ပြေတဲ့ဂိမ်းနေနော်ကျွန်တော်ဒီဂိမ်းကိုဆမ်းပြီးတော့ဆော့ဖို့အကြံပြုစီချင်တယ်နော်ကျွန်တော်ဒီဂိမ်းလေးပဲကျွန်တော်ရဲ့ distraction လေးမှာလည်းမိတ်ဆွေတို့ကျွန်တော်လင့်လေးချပေးလိုက်နော်တောက်ရောက်ပြီးတော့ဒေါင်းလို့ရရနော်ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ဒီနေ့ဗီဒီယိုလေးမှာမိတ်ဆွေတို့အကျိုးတစုံတရာတစ်ခုရခဲ့သည်ရှိတော့ကျွန်တော်ရဲ့ channel လေးကိုမိတ်ဆွေတို့ subscribe နှိပ်ပြီးတော့ like လေး share လေးနှိပ်ပြီးတော့အားပေးကြကြဖို့လည်းမမေ့ပါနဲ့နော်အားလုံးကျေးဇူးတင်ပါတယ်တက်တာပါ